အားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ Hotel Channel ကနေပြန်လည်ကြိုဆိုလိုက်ပါခင်ဗျာဒီလိုပါတင်ဆက်မဲ့အကြောင်းအရာကတော့ကျွန်တော်တို့မြန်မာပြည်မှာဖျားကျွံဆိုတာဘယ်လိုလဲဖြစ်တယ်လဲဆိုတဲ့အကြောင်းအရာဖြစ်ပါတယ်မြန်မာပြည်အထက်အညာပကံဒေသကဖျားပထိုးတွေမှာဖျားကျွံတွေကိုတွေ့နိုင်ပါတယ်ကျွံရုပ်ရှင်စကားချီဖို့ကျူတွေလည်းရှားတိကြမှာဖြစ်ပါတယ်ဖျားကျွံတွေကိုတချို့ကတာမန်တောင်းရန်စားတော့ကြသူများနဲ့မှားတတ်ကြပါတယ်သူတို့ကစူတောင်းစားတွေပါတောင်းစားတွေမဟုတ်ပါဘူးအမှန်ဆိုရင်ဖျားကျွံဖြစ်ပေါ်လာတဲ့ရာဇဝင်ရှိပါတယ်ကျွံဆိုတဲ့စကားလုံးဟာမွန်ပါတာကလောင်းကနေဆင်းသက်လာတယ်လို့ဆိုကြပါတယ်တချို့ကြတော့လေကျန်ဆိုတဲ့ပကံခက်စကားကနေဆင်းသက်လာတယ်လို့ဆိုပါတယ်အတိတ်ဘယ်ကအလောကံရတဲ့သူတနည်းအားဖြင့်အလုရှိအကံရှိလို့ဆိုပါတယ်ပကံခက်တုံးကလောကီကျွန်နဲ့လောကုတ္တရာကျွန်ဆိုပြီးတော့နှမျိုးခွဲနိုင်ပါတယ်ဖျားကျွန်များဟာလောကုတ္တရာကျွန်များဖြစ်ကြပါတယ်ဒါကြောင့်ဖျားကျွန်များဟာဒုက္ခဒုက္ခကဂုံတရေရှိလူတန်းစားများလို့ပြောလို့ရပါတယ်တနည်းအားဖြင့်သူတို့ဟာမိမိတို့ယုံကြည်ရာဘာသာသာသနာအတွက်ဆွံ့လွတ်အနစ်နာခံကဘေးဆက်ခဲ့ကြတဲ့လူတန်းစားများဖြစ်ကြပါတယ်ပကံအင်ပါယာခက်ကောင်းစဉ်ကပကံမြို့မှာဖျားပထိုးပေါင်းတထောင်ကျော်တိတည်ထားကိုးကွယ်ခဲ့တယ်လို့ဆိုပါတယ်ဖျားအများစုကို17ရာစုနဲ့73ရာစုခုနှစ်ကတည်ထားခဲ့ခြင်းဖြစ်ပါတယ်ခုချိန်မှာလွန်ခဲ့တဲ့ထောင်စုနှစ်တခုနေပါကြတဲ့ကတရှိခဲ့တဲ့ဒလေအတိုင်းဖျားကျုံများဖြစ်ဆက်လက်နေထိုင်သူ2000ကျော်လောက်ရှိအောင်မယ်လို့ဆိုကြပါတယ်ဖျားကျုံများဟာပကံဒေတာရှိထောင်ပေါင်းများစွာသောဖျားများကိုထိန်းသိမ်းဆောင်ရှောက်သူများဖြစ်နေထိုင်ခဲ့ကြပါတယ်ဖျားကျုံမျိုးဆက်များဟာမိမိတို့ရဲ့ကံတရားလို့ယုံကြည်မှုကြောင့်၎င်းဒါဝင်ဝတ်တရားဖြစ်သဘောထားကြလို့၎င်းပကံဖျားများကိုထိန်းသိမ်းသူများဖြစ်ဒါဝင်ထမ်းဆောင်ခဲ့ကြသူများဖြစ်ပါတယ်ဗုဒ္ဓရုပ်ပွားတော်များရဲ့မျက်နာတော်တန်ဆင်ပေးခြင်းကျမ်းပြများလဲခြင်းခြင်းဖျားကိုစွန့်နဲ့တောက်တော်ရည်များကတ်လူပူဇော်ခြင်းစတာတွေကသူတို့ရဲ့နေစဉ်အလုပ်များဖြစ်ပါတယ်ဒီလိုနေစဉ်အလုပ်များလှုပ်ဆောင်ပေးရတဲ့အတွက်ရရှိတဲ့ထောက်ပံ့ခြင်းကနည်းပါတဲ့အတွက်ကြောင့်ဖျားကျွံအများစုကသူတို့ရဲ့အစာဝတ်နေရေးအတွက်အလူငွေတောင်းခံကြပါတယ်ပကံခက်ကလူအထက်တန်းစားများဖြစ်ကြတယ်ဘယင်ဆွေတော်မျိုးတော်များဘယင်မူထမ်းအရာရှိများကဖျားများတည်ထားကိုးကွယ်တဲ့အခါစေတီပထိုးများကိုထိန်းသိမ်းဆောင်ရှောက်ရန်အတွက်ဖျားကျုံများကိုတပါတယ်လူတန်းလေးရှိကြောင်းဟောက်ဖော်ပြပါကြောက်စာများအရာသိရှိရပါတယ်အဲဒီကြောက်စာများကတော့မြန်မာတိကရက်948ခရစ်တိကရက် AD 1129ခုနှစ်မှာရေးထိုးခဲ့တဲ့တိုင်းချွတ်ကြောက်စာတိကရက်952ခုနှစ်မှာရေးထိုးခဲ့တဲ့တောင်ကူနီကြောက်စာအစောလာကြောက်စာဓမ္မရန်ကြီးကြောက်စာတိကရက်605ခုနှစ်မှာရေးထိုးခဲ့တဲ့မင်းနံသူဖိုးကလုံကျောက်စာစတာတွေဖြစ်ပါတယ်ဒီလိုလူတန်းကြရာကစပြီးတော့မှဖျားကျွံလူတန်းစားဆိုပြီးတော့မှပေါ်ပေါက်လာခဲ့ခြင်းဖြစ်ပါတယ်အဲ့ဒီအချိန်တုန်းကဖျားကျွံများလုတ်ကင်စားတောက်နိုင်အောင်လေယာများပါလူတန်းခဲ့ကြတဲ့အတွက်အနေအစားချောင်လဲကြတယ်လို့ဆိုပါတယ်ဒါပေမဲ့စစ်ပွဲများကျူးကျော်မှုများနဲ့ကောင်းဆောင်ပိုင်းအားနည်းမှုများကြောင့်ပကံအင်ပါယာပြိုလဲခဲ့ပြီးတဲ့နောက်မှာစစ်တုံးပန်းများပြစ်ဒဏ်ခံရသူများကိုပကံဖျားကျွံများရဲ့နေရာမှာဖြစ်ဆွတ်အသုံးပြုလာခဲ့တယ်။18ရာစုလယ်ကနေစပြီးတော့မှ1885ခုနှစ်အထိအုပ်ချုပ်ခဲ့တဲ့နောက်ဆုံးဂုံပေါင်းမင်းဆက်ဘရင်များလက်ထက်မှာဖျားကျွံများရဲ့ဘဝအဆင့်အတန်းကျဆင်းလာခဲ့ရပြီးအများစုမှာတောင်းစားပြီးအသင့်မွေးကြရတယ်လို့သမိုင်းပညာရှင်ဒေါက်တာဒိုးလှကဆိုပါတယ်။အရင်ကဆိုရင်ဖျားကျွံများကိုလူတွေကလူရမသွင်းချင်ကြဘူးလို့သိရပါတယ်လွန်ခဲ့တဲ့ဆယ်စုနှစ်နှစ်ခုကစပြီးတော့မှမြန်မာလူအတိုင်းဝိုင်းကအမြင်ကျေလာတယ်ဖျားကျွံများပေါ်သဘောထားပြောင်းပြောင်းလာတယ်လို့ဆိုပါတယ်ခုချိန်မှာဖျားကျွံတွေကိုအရင်ကလိုဆိုးဆိုးဝါးဝါခွဲခြားဆက်ဆံမှုတွေမရှိတော့ပါဘူးဒါပေမဲ့ဒေသခံတွေကဖျားကျွံမျိုးဆက်နဲ့လက်ထပ်ဖို့တော့ကြောက်ရွံ့နေကြတော့မယ်လို့ဆိုပါတယ်ဒါကြောင့်သူတို့ဘဝကိုမစွန့်လွတ်နိုင်တာလဲဆိုရင်ဖျားကျွံဘဝကိုဆုံးခွာသူဟာအနာကြီးရောဂါဖြစ်လိမ့်မယ်ဆိုတော့ကာလရှည်ကြစွာဆွဲမြဲခဲ့တဲ့ယုံကြည်မှုကြောင့်ဖျားကျွံများဆက်ပြီးရှိနေခဲ့တယ်လို့ဆိုရပါမယ်။ဒါပေမဲ့ဒီယူဆတွေကိုယုံကြည်လက်ခံနိုင်လောက်တဲ့အထောက်အထား
မတွေ့ရဘူးလို့ဆိုပါတယ်ခုချိန်မှာဒီမျိုးဆက်ကလူငယ်တွေအလုပ်လုပ်ချင်ကြတယ်လူတွေရလည်းအလုပ်တွေပေးနေကြပါပြီဖះကြုံမျိုးဆက်တွေဟာနှိမ်ကြတဲ့မျိုးဆက်မဟုတ်ပါဘူးချိန်စားတင်းတဲ့မျိုးဆက်လည်းမဟုတ်ပါဘူးခင်ဗျာသူတို့လည်းလူတွေကလူတွေပါပဲခုလိုဖွံ့ဖြိုးတိုးတက်နေတဲ့ကမ္ဘာမှာကိုယ်နိုင်ငံသားချင်းချင်းကိုယ်လူမျိုးချင်းချင်းကိုယ်ဘာသာချင်းချင်းဒီလိုနှိမ်ချတာမျိုးခွဲခြားဆက်ဆံတာမျိုးမရှိသင့်တော့ဘူးလို့ထင်မိပါတယ်။ဘယ်မျိုးနွယ်ကပဲလာလာဘယ်မျိုးရိုးကပဲဖြစ်ဖြစ်လူဆိုတာလူပါပဲ။လူအချင်းချင်းအတူတူပါပဲ။လူမှရင်လူမှရှိတဲ့ဂုဏ်သိက္ခာလည်းအတူတူပါပဲ။လူတစ်ဦးတစ်ယောက်မှရရှိရမယ့်လူအခွင့်အရေးလည်းပဲအတူတူပဲဖြစ်ရမှာပါ။အဆုံးထိကြည့်ရှုပေးတဲ့အတွက်အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်။နောက်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြပါစို့။ကျေးဇူးတင်ပါတယ်။